Solo no vaya a
Oh.
Oh.
八班里是，还是有那个。过年没背带过，对对对，哪里？八班，我们那个娃伢嘞，特别来，你没听见你把人听啊？不听，小小的。大人都漂亮，小姑娘。那么没事吧，都嘛呗。我都来当啥嘞？你家里的亲家多啦？哎，你那那么没事吧？你他妈的个没事。哎，阿乐乐，那那没事嘛？阿个背带过，就那那么你没事背带。没事嘛，不？就那穿皮嘞 ，rapper rapper 皮嘞。哦 ，rapper 穿皮嘞 ，rapper。One, two, three, four. 啊，好了，好的，好了，好的，你清楚啊？你那么皮皮也便宜。好了，你有在哪里？好了，不好了，不好哈。知道好吧 ？One, two, three, four. 罗卡吉卡内塞，沙迪里卡卡，罗卡吉卡内塞，沙迪里卡卡，东内里卡内塞，沙东里卡，阿杰迪卡皮的到东里卡。巴黎都起，毛古里，黑沙的你不要了，毛毛，不阿龙毛，那青的嘛沙的，后面没巴的沙的，沙的毛古里，今天没巴的，都没讲，三年没巴完，阿毛毛，他们毛，那青的嘛，谁来骗？那青的谁？不谁来？那青，谁啊？谁啊？谁谁啊？拿得好，拿得好。罗卡吉卡内森，沙的绿卡杰，阿空的绿卡内森，沙东的绿卡，阿杰的卡西卡，沙东的绿卡。哇，楼啊，晒家的哇，谁要过？成功晒家，也太不哇，也来买的哇，也来买的，干啥家的你搞？干啥？晒家的奶奶，晒家的奶奶，白露白露白露，要不来阿弟屋？我弟家的啥事？白露要俺们弟家白露白露露。我顶个，我廿七年，俺老来毛裤啊，毛，毛来包，没，没，那没有包，没事开那话，我顶个家，那没包路，那现在嘛，没，那没包啊，我，但是那来，我们就来了，但是那来，没包的，但是那来了没有？阿平了咯，但是那来，拉没有我表嘛不？哎，拉没有表，没有我，没，你靠嘛喏，多大多大？嗯，嘿，都娘的，快点，咱们，哎，咱，亲的，咱亲的没事了，哎，亲的在有的。จรวดตะชิ้นเนี่ยมันไม่เสร็จอ่ะยูชิ้นไหมตะชิ้นเลยตะชิ้นเนี่ยยูเลยนะมันจรวดตัวจรวดแบบเยอะมีกระบะจรวดตัวหาได้ลูกชิ้นเอาปะเอาปะไอ้ขวานอ่ะมันรวยอุล่ะรวยเลยแต่มันพี่ตะกูตะชิ้นนี่เนี่ยไม่รู้ไม่รู้ตะชิ้นนี่มาจรวดชิ้นนี่มันไม่ใจกูไม่ไม่ใจกูไม่ใจกูทำไมไม่ใจเลยนั่นแม่ตัวพี่เนี่ยมาเก่านะโอเคเขามาดอลล่าอพอปะเออดูย้ายดูย้ายตัวลงมาเก่าเนาะเก่าปะเขามาเยอะแท้เยอะแท้อันนี้พระอันนี้พระมะก้าวก้าวกะเอาปะเอาปะทองจ้าอีสิงอีสิงนี่มีอะไรเยอะนะง่ายใหญ่ใหญ่那这个欧巴子啦，夸啦，给这老年人们留爱乌啦，留爱的，那边没，别的东西们留爱乌啦，不，留爱的，留爱边没咩嘞，咱那边欧巴批发的时候，没有弄啦，有啦个，有啦呗，咱们咱那欧巴啦，咱那平的阿没水，咱那的夸啦，波比罗，那边多多弄的夸了高那家，哈啦，哎，咱那平的没水，咱那的那边多嘞喏，哎，多，别的哪里嘛，妈呀，留爱的那边有多，别的那边的嘛，咱那苏安的，咱那平的嘛，那么多嘞，夸了也嘛大，多多嘞，嘛大，咱那平的嘛多多嘞，不哈，哎，嘛大，五。为神解救，忙巴拉七八的姑娘，睡衣八点我表嘞。多多多多滚了，多多。别你们奶奶洗多的啦，奶奶洗啊不？别你们奶奶洗啦，阿妹家嘛多多的。哎，阿妹家多多多多，阿妹家大烟多。买布多吧？哎，多买了宽了多嘞。阿妹你们多多哩么啦？哎，老温的米格里阿妹叫妹婆婆。天班那大球舞，四四手上路头看。都没办那把火，也他们没了。咱们靠欧巴子，你们知道不靠？哎，奶奶靠他，他都老一辈了。哎，走，这这里就那苗子啦，你隔壁一个奶奶姐了，对不对？哎，欧巴的夸了奶奶，哎，留着奶奶。别在哪里摔吧？别在哪里奶奶在摔啊没？就走走路呗，就那奶奶跳。哎，欧巴奶奶跳跳，就那奶奶走走路呗，来表妹，慢点，慢点了。เจ้าหน้าที่สาธารณสุขเดียวกันเดินหน้าไปจ้าว่าไอ้สาบิดากับสาบุตรมาจ้าจุนซ่าระเขาเสียได้เนี่ยเราได้ไงนะแต่มีการดีเจระไปที่เด็ดใจที่เนี่ยมีดามันเรียดโดดอ่ะเปลี่ยวตัวอ่ะตองเปลี่ยวเบาโซนอ่ะเปลี่ยวสายอุ้งไงนะเปลี่ยวตัวอ่ะลุยเลี้ยวโบดาเพียงอ่ะนะชินนะครับตามยาดีป
ခန္ဓာနီးတာညောင်မြောက်ဆူဆူလက်တာချင်းသိပ်သမိုင်းနဲ့တွေ့တာမုတ်ဆိုးတယောက်ထူတာကိုညာအစိုးတနာဖိုးစိန်ညီမိုးချိန်နီးတာကဆုံလားအကုန်ဝတာပဲကြီးလဲစီရတာရာတော့အညာမှာပေါ်တာဆိုင်မသမိုင်းလမ်းလာညင်းညင်းအုံညင်းတာလာကြောဘာသာဆော့တာဆက်လင်းတယ်မနေတမကိုစာဒီကွာတော့ခန္ဓာမှာအော်ပါပဲပေါင်းနေရောမောတော့ဝါဟိုင်းပေါ့ဟုတ်ပါဒီဘက်မှာလောကမေးပထွေးရလေဖြတ်တော့ကိုရလာရေကောလာပါလေမင်းတို့မင်းတို့နည်းနည်းမှားနေမှားမှားကအကိုလိုချင်တာကကို့နာမည်လေးတို့ပိတ်တနာထဲမှာဆွဲတော့တချင်းလေးနဲ့စုံစေချင်ဩတချင်းလေးနဲ့မင်းတို့ကမသိဘူးအဲ့ဒါတော့လည်းဘာလို့စုံမှန်းအကိုအကိုဆိုပြနေရာလည်းဘာလို့ပြောမှန်းမသိဘူးလေအမှန်တကယ်ကနာမည်ဒေါ်လာဒေါ်လာဒေါ်လာနာမည်ပါတဲ့တချင်းတွေမြန်မာနိုင်ငံမှာအများကြီးပဲဟုတ်တယ်ဟောတချင်းတို့ကနာမည်ပါတချင်းတို့ဟုတ်တယ်ငါနာမည်ပါတယ်တချင်းမြန်မာနိုင်ငံမှာဒေါ်လာပါတဲ့နာမည်ပါတဲ့တချင်းဟုတ်တယ်ငါနာမည်ပါတယ်တချင်းစိန်ချင်းစိန်ချင်းညီညီလဲညီညီလဲစင်နာနာထောင်ဆိုပါမည်စင်ကြီးကလုံးချီစိန်ချင်းညီညီလဲစင်ကြီးကလုံးချီမမလဲဒေါ်လာမမလဲဒေါ်လာမမတာပြောကြည့်မမလဲဒေါ်လာဒေါ်လာပဲဟုတ်တချင်းနဲ့မှာပါတယ်တချင်းနဲ့မှာအော်မြင်တယ်လေးပေးလာတဲ့လွမ်းတဲ့ကလေးတကောင်နဲ့ပေါ်မှာပါ။အေးဩဝါဩဝါတကောင်နဲ့ဗမလဲဒေါ်လာအတားကြီးဗမလဲပေါ်တဲ့ချင်းနဲ့မှာပါတယ်။ဒီချင်းနဲ့မှာပါ။ညီညီညို့ခေါ်ရဲကောင်းမလေးများရှိတဲ့တတော်တိဆိုရဲပြတာမတူမတဲ့ခင်မမမပါညာဒီလိုနဲ့ပြည့်ပြီးတော့ညီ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 ရေညီညီရေဗမလဲဒေါ်လာနင်းလေဘာမှတော့မလုပ်ရဘူးကိုယ်နဲ့မပါတာကိုစိုးကိုတော်ကြီးရဲ့ဟိုတချင်းကနဲ့မပါတယ်ဘယ်ချင်းလဲလို့အချင်းကောင်းနေမင်းနေလို့ဟိုချင်းကမှငါနဲ့မပါတယ်ဘယ်ချင်းပါလားလေဟိုချင်းကမှငါနဲ့မကပါဘူးဒေါ်လာဆိုတဲ့နာမည်ဟိုချင်းကမှပါတယ်ဒေါ်လာရေဟင်ငါတို့တို့ခွဲလို့ဝါပေးတာဘာမှတော့မပြောတာကျေးဇူးတင်ပါတယ်ဟိုလေကြာနေတာတို့ဘာမှကျလို့လေကျတော့မလုပ်မပြတာတို့သဘောကြီးကြာနေတော့ဒေါ်လာဦးရှင်မစရာမှာ၄နေဟဲ့လားကျွန်တော်ပြတာနင်းနဲ့ညနေခံရတယ်ကြာနေတာပရိပရိသတ်ကလည်းရောက်ရှိတာကွာလေးတယောက်နဲ့လည်းရိုးတော့ပြီးတော့ကြီးတာဟာငါနဲ့ဆုရတာလားနာမည်ကြီးတော့ပေါ်ရတာတော့ဟုတ်ပြတော့စားတယ်မပါသေးဘူးဟာလာငါနဲ့မပါဒါလည်းပါလေအကိုကြီးဟာဗမာနဲ့ဆုချမယ်အဲ့ဒီကလေးမှာကြည့်ကြည့်စမ်းလို့ဆုပြောင်းနေနေအကိုကြီးရောကိုကလေးရနေနေအဲ့လေဆုချမယ်ဟာဗမာလေးလို့နမလေးရနေပါတယ်လို့အဲ့လေဗမာလေးလို့ဟောက်မှာကိုယ်စီပေါ်နေပြီဟာကိုယ်တော်ကိုရလာရှက်တယ်ကွာကိုရလာရှက်တယ်ဆိုပြီးဟိုနားမှာသူ့ဖိန်သွားအောင်တာမင်းအကြီးဟောသူ့ညနာဖိန်မပတိပြနေမဟာဆူချမလားရရင်မှချက်တယ်ဒီမှာဟောလူရှင်တော်တွေကကလို့ပြီးတော့မှာမဟာကတိုက်ကြောင်းလို့ကောင်းဟုတ်လားဟိုဟိုတချင်းနဲ့မှာငါနဲ့ပါတယ်မင်းတို့လို့မဟုတ်ဘယ်တချင်းနဲ့ပါတချင်းအောင်ပါတချင်းကောင်းနေနေနဲ့ပြီးတယ်ဟိုတချင်းနဲ့မှာငါနဲ့ပါဘယ်ဘယ်တချင်းလဲလို့ဘာတော့ပါတယ်တချင်းဆိုလိုက်တော့ကစိုးဝတ်တာဟဲ့ဘာလဲအပြစ်တာတော့ဘာဖြစ်သွားပြန်ပြီလို့ငါပစူးတစ်ချမ်းတယောက်ရှာရှာပေါက်ပေါက်ကွာဒေါ်လာရ၄ရောက်တလုံးတယောက်တစ်ခဲစီဝတ်လာတယ်ဒါမင်းကဝင်းလုံးပါတယ်အဲ့လေအခုမရှိတော့မင်းမင်းပြည့်ယူသွားတယ်ဟာဟာတော့မင်းယူသွားသေးလားယောက်ကြည့်ရတာဘိုးဘိုးစင်ကယူသွားလားမသိဘူးတော့ပါအောင်ဟာပစူးတစ်ချမ်းတယောက်တော့မှမသိဘူးဟဲ့ကိုမိုးစင်သွားမေးပါသူများယူသွားသေးလားတရားရှိတော့ဒါဒီမင်းကအဲ့ဒီတရခေါင်ငါသိတယ်ဘာလို့လဲဘိုးကောင်ဘိုးမကြီးဖြစ်ကြမယ်ဘာလို့လဲစောတာလေးထားသွားတာလေဒါလိုက်ဟာလေဒါလာဟာလို့ပစိုးကကြီးတော်နဲ့ချမ်းချူရဲမိတူမကြမှာတစ်ချောင်းတည်းချူခိုင်းမတားကြီးဟောအေးနောက်တစ်ချောင်းထဲဖို့မေ့လေအရင်တို့ရနှစ်ချောင်းမချူပဲတစ်ချောင်းနဲ့ချူပြီးသို့ပြောက်ပုတ်ဘူးသူကနှစ်ချောင်းတော့နှစ်ချောင်းပဲတစ်ချောင်းပြောက်နေလို့အဲ့တော့ပေါ်ပါရေဘိုးတော်လိုက်ဘိုးရက်ထဲဝေးပရိငါယဘရလာကမပြောစရာကောင်းတဲ့လူတော်မင်္ဂလာပွဲကြီးမှာကျွန်တော်ညီကိုတို့ဖြောပြီးတိဆက်ခွင့်ရတာဝမ်တာပီတီကိုစီတီဖြစ်မိပါတယ်ဘာလဲအဲ့တော့ယနေ့ညကျေးဇူးရှင်မိသားစုပြည်သက်များကိုဩစိန်လိုင်းတန်တေးတီတာဟလာကိစ္စရာဖေသာဝင်းတို့ဟုတ်တယ်ပါတယ်ဟုတ်တယ်ဆိုင်းဆိုလို့ရှိရင်လည်းမြမပြေသားလေးကိုကိုစိမယေကိုစိမအဖွဲအုံအင်းအဆုံးစီးရတာပါပြီးသားပါပြီးသားဒါပေမဲ့ကျေးဇူးရှင်မိသားစုပြည်သက်များကိုကိုကိုစိလို့ခေါင်းချင်တက်လိုက်ဆိုင်ဝိုင်းကြီးကိုခက်ခက်ညာညာထဲထဲဝါဝါနဲ့ပြီးမှာမှန်တယ်တေသာဝင်းလို့ခေါင်းစဉ်တက်လိုက်တက်လိုက်တေသာဝင်းကလည်းသူ့ရဲ့အုံအင်းအဖန်းဆိုနဲ့လာမှာဟုတ်တယ်ဒါပေမဲ့ဒီခေါင်းစဉ်အောက်ကစိန်
လိုင်းတန်စိန်လိုင်းတန်ကိုထွေးโอเคကိုမင်းမင်းလာကိုဝင်ရတော့โอเคဗျာအဲ့တော့အလူကအလူမာတွေရဲ့ဒါမိသားစုဘွဲပေါ့ဘယ်ရင်ကိုထွေးတို့နဲ့ရင်းနှီးပြီးတော့မိသားစုဘွဲโอเคအဲ့ဒီဘွဲမှာကျွန်တော်တို့ကိုစိန်လိုင်းတန်ဒေဂီတာကိုငားလို့ရှိရင်ကျွန်တော်ညီကို၄ယောက်ပါ၄ယောက်ပါအဲ့တော့ကျေးဇူးတင်ထိုက်သူတွေအများကြီးပဲဟုတ်တယ်ဗောကျေးဇူးရှင်များ၅ယောက်လို့ကျွန်တော်တို့ထမင်းသားစားသုံးပါတယ်ဟုတ်တယ်ကျွန်တော်တို့တင်သားလို့မြေကြီးကျွန်တော်တို့နောက်မှာမိကုံနေတဲ့မိသားစုတွေမှာထမင်းစားရပါတယ်ဟုတ်တယ်ဗျာအဲ့တော့ကျေးဇူးရှင်များကိုကျေးဇူးတင်တဲ့အကြောင်းလေးပြောကြရအောင်ပြောပါဟုတ်တယ်မလားပြောပါဟုတ်ပြီအဲ့တော့ကျေးဇူးတင်ထိုက်သူအားလုံးကိုကျေးဇူးတင်ကြောင်းပြောမယ်ကျေးဇူးတင်ကြောင်းပြောပါမယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ကေမီဒေတာဝန်နဲ့တော်လာပြီကျွန်တော်တို့ကကျေးဇူးတင်ထိုင်သူကြောင့်ကျေးဇူးတင်တဲ့အတိုင်းပြောအောင်ဒါတော့ကျွန်တော်ပြောပြတယ်ဟုတ်တယ်ဟုတ်တယ်လေအဲ့တော့လက်ရှိမှာဒါတို့ထမင်းကျွေးရတဲ့ဒါပေါ့ကျေးဇူးရှင်ပဲလေကျေးဇူးရှင်လေဒါအလူရှင်လားကျေးဇူးရှင်ပဲဟုတ်တယ်အဲ့တော့ကျေးဇူးတင်ရမယ်ကျေးဇူးတင်စကားပြောမယ်မှန်တယ်အဲ့တော့ငါ၈ရက်တိုင်မယ်ဟုတ်တယ်မင်းတို့၃ယောက်ကအဖမ်းခံဒါတို့၃ယောက်ကအဖမ်းခံလေတူမလေးအိမ်သားတတော်အောက်ကပြဖူးလဲပတ်လို့လေအဲ့တော့မင်းနှမှုဖြစ်သွားမယ်နော်ဘာဖြစ်လို့လဲမင်းလည်းနှမှုနော်မသိတယ်နော်ပိတ်ဆို့မှုနဲ့ဟုတ်တယ်ဟုတ်ပါဘူးအဲ့တော့ကျေးဇူးတင်ထိုက်သူအားလုံးကျေးဇူးတင်ကြောင်းလေးပြောမယ်တင်စမယ်နော်စမယ်လောကကမ္ဘာမြေလူသားများရဲ့လက်တုံးစကားတွေမှာမင်းလောကကမ္ဘာမြေလူသားများရဲ့လက်တုံးစကားတွေမှာမင်းလောကကမ္ဘာမြေလူသားများရဲ့လက်တုံးစကားတွေမှာမင်းကြာကြည့်မိဘကိုစော်ကားလို့တော့ရောက်စလို့မြေမျိုးနေကြတာဘာလို့တော့ကဘလို့မြေမျိုးတော့မဟုတ်ဘူးလေကွာမင်းကလည်းမဟုတ်ဘူးလေဘာပြရလောကကဘာမြင်းလူသားများရဲ့လက်သုံးဆုံးကိုကျေးဇူးရှင်နေအများကြီးပဲလေပေးတဲ့ကလည်းကျေးဇူးရှင်အလူတကာလူမာတွေကလည်းကျေးဇူးရှင်လေအဲ့တော့ငါကလောကကဘာမြင်းလူသားများရဲ့လက်သုံးစကားတွေမှာဆိုမင်းတို့ကကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်အိုးကျေးဇူးတင်ပါတယ်ရှင်ဒီလိုပြောမယ်ခဏလေးပြောတဲ့ကျေးဇူးတင်ရမှာအေးသမီးလည်းမကြည့်ရသေးဘူးအဲ့ဒါမင်းလက်ကြလာယူဟုတ်လားဟုတ်တယ်ကြည်ဘူးလည်းလာမူသေးအမလေးရှောက်ပြောမနေနဲ့ငါတို့ကဘာမှမကြွေးတာအေးသူတို့ဘာမှမစားဘူးကျေးဇူးတင်ခိုင်းသူအားလုံးကျေးဇူးတင်ရအောင်ကြည်လိုက်ပါစမယ်နော်စမယ်လောကကမ္ဘာမြေလူသားများရဲ့လက်တုံးကားတွေမှာပဲကျေးဇူးတင်နေတော့တကယ်ကျေးဇူးတင်လားဒီခါလာကိုကြည်လိုက်ဆိုင်စာနေကျေးဇူးတင်တယ်ခပြောတယ်လည်းဘယ်လိုကျေးဇူးတင်တယ်ခင်ဗျာကြာကြည့်ကျေးဇူးတင်စကားဝတ်တတ်မယ်ကျွန်တော်ကျေးဇူးတင်အပားရွက်ခဲ့ရတော့မယ်ခေါင်းသားတော့ဖိုင်စာလို့လာမဟုတ်ဘူးလေကွာမင်းလည်းအသုံးမကျလိုက်တာအဲ့ဒါပြောတာအေးငါပြောတာကျေးဇူးတင်စကားပြောတာဟုတ်တယ်အဲ့တော့အလုတကာအလုမာရဲ့နားထဲကိုလုံဝင်းချိုးအောင်သူကဘယ်လိုခေါင်းလဲဆိုတော့ချိုးချိုးသားသားပျော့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 လေးပြောမှနားဝင်မှာပေါ့ပျော့ပျော့ပျော့လုံးလွဲ့လွဲ့လုံးလုံးလေးပြောမှအဲ့လိုပြောမှနားဝင်အဲ့လိုပြောတာသူပြောတော့ဝတ်တတ်မယ်ရုံးကျေးဇူးတင်တယ်နော်ခင်ဗျားတို့ကျေးဇူးပြန်ပြောပြန်ဆိုအဲ့လိုအဲ့ဒါကြောင့်ကောင်းပြီဟုတ်တယ်ဟုတ်တယ်လောကကမ္ဘာမြေလူသားများရဲ့လက်သုံးစကားတွေမှာပဲကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်လောကကမ္ဘာမြေလူသားများရဲ့လက်သုံးစကားတွေမှာပဲကျေးဇူးတင်ပါတယ်ရှင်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 ကျေးဇူးတင်ပါမယ်အုံပေါက်လည်းပြောထွက်သွားအောင်မယ်ဟုတ်ကဲ့ကျေးဇူးတင်စကားပြတာတောင်ပြုံးကပြန်လာတဲ့ရုပ်ငယ်အတန်နဲ့နင်ပြောတာပြော့ပြော့နော်နော်လွတ်လွတ်လပ်လပ်လေးကိုမဟုတ်ဘူးကွာမင်းတို့ကလေဟာလိုက်တော့အောင်ပါမင်းတို့လာဆိုတာဖမ်းတယ်လေမင်းတို့တယောက်ကကြာလေးနဲ့တို့အတင်းမာကျေးဇူးကျေးဇူးအဲ့ဒါလေစဉ်းစားတာတောင်းလို့ပြောတယ်ဘောဗတ်တောင်းလို့ပြောဘူးဟာဒီတော့ငါပြောတာညီလေးဟုတ်ဘူးလေသူပြောတဲ့သဘောကနားလဲတယ်အဲ့လေပြီးပြီးမှပြိပြလာအလဲလက်ပဲလေတောင်းတဲ့ပုံမှန်တော့ပြီပေါ့အမားကြီးနဲ့မဟုတ်ဘူးမားကြီးလည်းမဟုတ်အခုလို့ပြောတော့တိုင်း6ကြီးလို့ပြောအပြော်လေးဆိုတော့တိုင်းမကောင်းပါဘော့မပြောမပြောလေးအဲမပြောမတင်စောင်းကျွန်းညင်းတကယ်လေအဲ့လိုမင်းတို့ကနားမလဲသဘောလို့ပြီကြည့်အောင်ပေါ့ကြည့် sorry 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 တပါဝါအဲ့ဒါကောအဲ့ဒါကြောင့်အောင်ပါဖြစ်တာဟုတ်တယ်ဟုတ်တယ်အဲ့လိုတော့ကောင်းစားမတင်ကြည့်စားမနော်ညီလေးကျေးဇူးရှင်လေးကျေးဇူးစားကျေးဇူးဆေလောကကဘာမြေလူသားများရဲ့လက်သုံးစကားတွေမှာပဲကျေးဇူးသမာဆာကျေးဇူးသမာဆာကျေးဇူးသမာဆာစင်းနေလိုက်တာကွာတရားပြမျိုးကိုဖြစ်နေတော့တာကွာဟဲ့ဟာလေမြစ်စိမပြိပရာကြောင့်ဘာလို့ဘလို့ဆိုလို့မလို့မဟုတ်လीနော်မဲနော်မဲဟောနော်မဲဟာကွာလောကကဘာမြေလူသားများရဲ့တုံးစကားတွေမှာဆိုမင်းတို့ normal လေးပဲကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ခင်ဗျာပုံမှန်လေးပုံမှန်လေးပဲကွာဆုံးဆုံးကပြောပါလားကိုမြင့်မြတ်ရဲ့ပြောမှာပေါ့အောင်ရင်းလေးရဲ့ဟောဒီကြရပြီရပြီဟောတေချာမှတ်ထားနော်ပ
ยินดีอูมาถ่าแล้วโหให้วิญญาณเนี่ยโหบักก็วะมาอีบาเดียวโอเคป่ะอู้เวลุไหลဟုတ်တယ်ကိုပုံသူကဆေးရုံတက်လိုက်မလားဘူကြီးတက်လိုက်ပုံသူကအောင်းအောင်လေးပုံမှန်ပုံမှန်ပါโอเคโอเคရပြီရပြီလောကကဘာမြင်လူသားများရဲ့လက်သုံးကြတာတွေပါပဲကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်လောကကဘာမြင်လူသားများရဲ့လက်သုံးကြတာတွေပါပဲကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်လိုက်တာပေါ်မှာကပိုင်လိုက်တဲ့ပုံကပိုင်လိုက်ကြည့်လို့ပဲチルテンバレシチルテンバレシやチルテンだあいガバイナイトワバゼ数倒なファミヤパサにあこピーライヤピーよチルテンであんナイナイガバイナチエシエチナレクリネチマエプラシアリア3ドクトアヤフィシアレバタマバラシアナイドのもディーチェネチエガバイナイドもとえアチナレネバラシアレをナイトワレ3ドクトヘビョレザမဟုတ်ဘူးလေကွာမဟုတ်ဘူးလေငါတို့ကဘာဆိုရမှာလဲဟုတ်ကဲ့ဟုတ်ကဲ့ကပိုင်းနိုင်ဆိုတာကသူများရဖျားတယ်ဘုံမှမကြောက်ဆောက်ဘုံမှမသိအဲ့ဒီငွေကိုအချောင်သမားတွေနိုင်တယ်ဆိုတဲ့ကအလုံးလက်တော့တင်းနေလုံးမစားချင်လို့နိုင်တာဟုတ်ဟုတ်အလုံးကောင်းလို့ကြိုင်တိုင်းဝိုင်းကြိုင်ရမယ်ဟုတ်ဝိုင်းကြိုင်ရမယ်လုံးလုံးတင်းနေလုံးပါလေအလုံးမဲဝိုင်းလို့ကြိုင်တွေသေးချင်းဝိုင်းလို့ကြိုင်တွေသေးချင်းရှာပြီဝိုင်းလို့ကြိုင်တွေသေးချင်းဟုတ်ကဲ့သိပါပြီကိုမင်းသွေးရဲ့အေးပါဟဲ့ကိုယ်ကပဲကွာမဟုတ်ဘူးလေကွာမြန်မာမြန်မာမိန်းကလေးတွေဖိတ်ပေါ်ပေါ်အဖော်ကျွတ်တွေပြကြတယ်အဲ့လေမင်းသမီးပဲဖြစ်ဖြစ်လာတော့အရက်တို့ရက်သားပဲဖြစ်ဖြစ်ဒါပေမဲ့မြန်မာမိန်းကလေးတွေဖြစ်တဲ့အတွက်အချက်တရားအကြောင်းတရားရှိရမယ်အော်ဒါပါအဲ့တော့တို့ကပြန်ပြီးပြုပြင်ပေးရပြုပြင်ပေးပါအချက်အကြောင်းလုံကြုံစေခြင်းအချက်အကြောင်းလုံကြုံစေခြင်းအချက်အကြောင်းလုံကြုံစေခြင်းအမေအဲ့ဒါကတော့ငါကျွတ်တယ်အေးဆက်ဆောင်လုံဆောင်စေခြင်းဆက်ကျေးဇူးရရောက်ပါတယ်။ပြန်ပြောကြည့်နော်။အချက်ကြောင့်လုံခြုံစေခြင်း။ဆက်ဆောင်လုံဆောင်စေခြင်း။ဆရာမနီ။အချက်ကြောင့်လုံခြုံစေခြင်း။ဆက်ဆောင်လုံဆောင်စေခြင်း။တေချာမတေချာမအချက်အကြောင်းလုံလုံခြုံဆောင်စေခြင်းချင်းချင်းအချက်ကြောင့်လုံခြုံစေခြင်းဆက်ဆောင်လုံဆောင်စေခြင်းဆက်ဆောင်လုံဆောင်ငါတိတ်မကောင်းဘူးငါတိတ်မကောင်းဘူးတမန်အချက်အကြောင်းလုံလုံကြုံချောင်းစင်ချင်းချင်းအချက်အကြောင်းလုံကြုံစင်ချင်းအချက်အကြောင်းလုံကြုံစင်ချင်းဆက်ကြောင်းလုံဟုတ်တယ်မစကားထင်းနဲ့ရှာထုတ်ပြီးရှက်ကေကိုစပေးနဲ့ပန်းလိုက်မယ်နော်ဟုတ်တယ်ဟေးပြင်းဖို့ပေါ်မှာပေါ်ချုပ်ကြတဲ့ဟိုမင်းသမီးလေးကိုပဲအချက်အကြောင်းလုံကြုံစင်ချင်းအချက်အကြောင်းလုံကြုံစင်ချင်းပြင်းဖို့ပေါ်မှာပေါ်ချုပ်ကျော်တက်ခါရေပြန်သွင်းတက်ခွာခါရေပြန်သွင်း
ตั๊กขวาเลยเปลี่ยนตัวตั๊กขวาเลยเปลี่ยนตัวดีนี้สิอ่ะใส่แม้กว่าเปลี่ยนตั๊กขวานี่เนี่ยเอามาโดนอย่าใส่แม้ตั๊กขวาดีกว่านี่คุยอยู่นี่พูดเราก็ตั๊กขวาหน้าจอหาดีที่สุดอ่ะไอ้ลูกเป็นเดียวเอาเป้าละอันนั่นเลยที่พี่ดิ้นแล้วยิ้มแต่แล้วยิ้มขวาที่ข้างหน้ากูเนี่ยพี่ไหนเอามาเลยใส่ยิ้มพี่ก็รู้เลยว่าจดตั๊กขวาเปลี่ยนตัวอะไรไหมตั๊กขวาเปลี่ยนตัวอะไรไหม ก็ขายเปลี่ยนตัวอะไรไหมจดตั๊กขวาเปลี่ยนตัวอะไรไหมจดตั๊กขวาเปลี่ยนตัวอะไรไหมพี่มีอย่างนี้เองอ่ะตอนนี้เจ้าเลี้ยงแต่ถอยลาฉันเลี้ยงตัวจะไม่ถูกแต่ขวาเปลี่ยนที่กลับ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 เอ้ยยังว่างอ่ะเนาะยาเดียวกูไม่ใช่โอเคไม่อะไรยาวไม่ได้กูก็ถูกแต่ขวาเจ็บไปเลยโอเคอ่ะ เราสิ่งนี้มองอย่างนี้ตัวเจ้าชีวิตดีเลยโอเคแล้วมาเจอเราสิ่งไรนั่นที่กินได้เนี่ยดูเจ้าเราโยตบีอาสูชิมาอย่างนั้นสั่นเนี่ยมาเที่ยวบ่าวเลยเที่ยวอะไรสักมาเที่ยวกูเจ้าเราประมาณว่าเที่ยวกูไปทุกวันไหมโอเคเจ้าเนี่ยอย่างนั้นเสียก็เจ้าเนี่ยอย่างนั้นเสียเอาไปเนาะโอเคเจ้าเนี่ยอย่างนั้นเสียน้องมาอุ้ยสามสิบลูกตาลาบันเอาขาดเลยพี่ตัวที่เอาไหมย่องนี่เนี่ยพ่อเนี่ยมีดาวเลย